Welcome to the Voice of America in Burmese. မင်္ဂလာညချမ်းပါရှင်။ VOA American တိုင်းရဲ့2019ခုနှစ်ဇူလိုင်လ28ရက်ကြာသပတေးနေ့ညပိုင်းအစီအစဉ်တွေကို American ပြည်ထောင်စုမြို့တော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီ။ line meter 25 32 50နဲ့ line meter 190တို့အပြင် VOA ရဲ့ Burmese News Facebook စာမျက်နှာကနေပြီးတော့လည်းထုတ်လွှင့်ခြင်းနဲ့တပြေးညီဖန်ယူနိုင်ပါလိမ့်ရှင်။ကျမခွန်ညိုပါရှင်။အခုညပိုင်းအစီအစဉ်တွေတာဝန်ယူပါမယ်။မင်္ဂလာညချမ်းပါရှင်။ကျမတင်ကြီးထိုက်ပါ။အမေရိကန်လွှတ်တော်အမတ်တွေကမှတော့ရုရှား၊အီရန်နဲ့မြောက်ကိုရီးယားအပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေချမှတ်ရေးဥပဒေချမ်းတည်းရှင်းရှင်းလင်းလင်းပေါ်ထွက်လာနိုင်တဲ့သဘောတူညီချက်တည်းရရှိသွားပါပြီ။ကုလသမဂ္ဂရဲ့မြန်မာဆိုင်ရာအချက်အလက်ရှာဖွေရေးအဖွဲ့ခေါင်းဆောင်ကိုပြောင်းလဲခန့်အပ်လိုက်ပါတယ်ဒီလိုထိတ်တန့်ရောက်တဲ့တွင်ကိုကိုရန်နိုင်တဲ့အတူကြီးညာပေးပါမယ်ရှင်။အခုညပိုင်းသတင်းလွှာတွေဆက်သွယ်မေးမြန်းချက်တွေထဲမှာတော့ H1N1 virus ဂျာတီတုတ်ကွေးရောဂါကုသရေးထိရောက်စေဖို့အတွက်အစိုးရဘာတွေဆောင်ရွက်နေပါလဲ။ကောက်ဝဲလေးထုတ်ဖို့ကျွန်တော်တို့စီစဉ်ပါတယ်။စီစဉ်တဲ့အခါကျကျွန်တော်တို့လူလူကိုပြည့်အောင်ပြောပြပါ။ရတဲ့ကောက်ဝဲလေးထုတ်မယ်ဆိုရင်90000တော့ပတ်တော်တာပေါ့။ကိုယ်နိုင်ငံတွေပိုးနေကိုက်မဲ့ကောက်ဝဲလေးဆိုရင်တော့ဒေသလိုက်အကြောင်းလည်းရှိတဲ့ virus ပိုးကိုနှိမ်နှင်းဖို့ကြိုးပမ်းအထောက်နေတဲ့အကြောင်းပြည်သူ့ကျန်းမာရေးဦးစီးဌာနတာဝန်ရှိသူတို့ရဲ့ပြောပြချက်ကိုနားဆင်ရဖို့ရှိသလိုဒဝယ်မှာတော့H5N1 ကြက်မှတ်တုတ်ကွေးမပြန့်ပွားအောင်ကာကွယ်ဆောင်ရွက်နေတဲ့အခြေအနေတခါတက်မလို့ဆိုင်ရာယာဓုအခေါ်အဝေါ်တွေနဲ့ပတ်သက်လို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဘက်ကယူဆချက်နဲ့ HIV အမေရိကန်မှာမင်းကကစားခဲ့တဲ့ဘာစီလိုနာနဲ့မန်ချက်စတာယူနိုက်တက်အသင်းပွဲစဉ်တွေကိုကိုယ်တိုင်ကြည့်ရှုသူမြန်မာပြည်သက်တွေရဲ့အမြင်တွေကိုလည်းနားဆင်ကြရမှာပါအခုအရင်ဆုံးတော့ထိတ်တန့်ရောက်နေတဲ့နိုင်ငံတကာသတင်းတွေကိုမတ်သိန်ကြီးထိုင်းနဲ့ကိုရန်နိုင်တို့ကကြည်ညာပါမယ်ရှင်ဥပဒေအဖြစ်တည်ပြုနိုင်ရေးအတွက်သမ္မတ Trumpထံကိုပေးပို့ရမယ်ရုရှား၊အီရန်နဲ့မြောက်ကိုရီးယားတို့အပေါ်ဒဏ်ခတ်ပိတ်ဆို့မှုအသစ်တွေချမှတ်မယ်ဥပဒေချမ်းတည်းကရှင်းရှင်းလင်းလင်းပေါ်ထွက်လာနိုင်မယ်သဘောတူညီချက်တည်းရရှိသွားပြီဖြစ်ပါတယ်။အောက်လွှတ်တော်လူများစုခေါင်းဆောင်ကေဗင်မက်ကာတီနဲ့ဆွေးနွေးပြီးတဲ့နောက်မှာအခုလိုထွက်ပေါ်လာတာဖြစ်တယ်လို့လွှတ်တော်မှဘော့ဘ်ခေါ်ကာကမနစ်ပုတ်ထူးနဲ့နှောင်းပိုင်းထုတ်တဲ့ကြေညာချက်မှာပြောဆိုပါတယ်။အထက်လွှတ်တော်အမဘော့ဘ်ခေါ်ကာကဒီဥပဒေချမ်းနဲ့မှာမြောက်ကိုရီးယားအပေါ်ဒဏ်ခတ်ပိတ်ဆို့မှုကိုထည့်မယ်ကိစ္စကိုအစောပိုင်းကပေးချခဲ့ပြီးတီးကြားကိစ္စရပ်တစ်ခုအနေနဲ့ဆောင်ရွက်ဖို့လိုလားခဲ့ပါတယ်။ဒါပေမဲ့အောက်လွှတ်တော်အမတ်တွေဘက်ကမြောက်ကိုရီးယားအပေါ်နောက်ထပ်ခိုင်မာတဲ့အရေးယူမှုတွေမကြာခင်မှာထပ်ပြီးဆောင်ရွက်သွားဖို့သဘောတူခဲ့တယ်လို့အထက်လွှတ်တော်အမတ်ကော့ကာကပြောပါတယ်။ဒဏ်ခတ်ပိတ်ဆို့မှုတွေကိုဖယ်ရှားဖို့သမ္မတဘက်ကဆောင်ရွက်ချက်တွေရှိလာရင်လွှတ်တော်ဘက်ကခက်မြန်မြန်ပေးချနိုင်မယ်လို့ထုံးလုံးဒီတစ်ခုကိုလည်းအခုဥပဒေထဲမှာထည့်သွင်းထားပါတယ်ရှင်။အစ္စရေးကဂျေရုစလင်မြို့ဟောင်းမှာရှိတဲ့မွတ်စလင်တွေရဲ့ဘာသာရေးအရထွတ်မြတ်ထားတဲ့နေရာကနေလုံခြုံရေးအတားအဆီးတွေကိုဖယ်ရှားလိုက်ပြီးတဲ့နောက်မှာတော့ဂျေရုစလင်မှာရှိတဲ့မွတ်စလင်ခေါင်းဆောင်တွေကဝတ်ပြုမဲ့သူတွေကိုပြန်ပြီးတော့ဝင်ခွင့်ပေးလိုက်ပါတယ်။အဲ့ဒီအဝင်ဂိတ်ပေါ်မှာတားထားတဲ့တန်တကားတွေခြံစည်းရိုးတွေနဲ့လုံခြုံရေးကင်မရာတွေကိုဖယ်ရှားလိုက်ပြီးတဲ့နောက်ပါလက်စတိုင်းနေဂျာဇာရင်းနေအစောပိုင်းကအဲ့နေရာအပြင်ဘက်လမ်းတွေပေါ်မှာအောင်ပွဲခံခဲ့ကြတာပါ။ဒါပေမဲ့မွတ်စလင်တောင်းဝန်ရှိသူတွေဘက်ကအဲ့ဒီနေရာကိုစစ်ဆေးပြီးမှသူတို့ဝင်လို့ရခဲ့တာဖြစ်ပါတယ်ဇူလိုင်လ14ရက်နေ့ကအာရတနာသမားတွေရဲ့တိုက်ခိုက်မှုကြောင့်အစ္စရေးရဲနှစ်ယောက်တွေဆုံးပြီးတဲ့နောက်မှာအစ္စရေးဘက်ကအဲ့ဒီလုံခြုံရေးအတားအဆီးတွေကိုချထားခဲ့တာဖြစ်ပါတယ်အစ္စရေးဘက်ကဒီလိုလှုပ်လိုက်တဲ့ပုံမှာဂျေရုစလင်မှာရှိတဲ့မွတ်စလင်တွေကအကြီးအကျယ်အမျက်ဒေါသထွက်ခဲ့ကြတာပါမွတ်စလင်တွေက Noble Century လို့ခေါ်ပြီးဂျူးတွေက Temple Mount လို့ခေါ်တဲ့အဲ့ဒီဘာသာရေးအရထွတ်မြတ်ထားရနေရာကိုအစ္စရေးတွေကတဖြည်းဖြည်းနဲ့ပို့ပြီးတော့ထိန်းချုပ်ဖို့လှုပ်လာနေတယ်လို့မွတ်စလင်တွေကအချင်းတော်ကြကလေးကတန်ရရှိခဲ့တာဖြစ်ပါတယ်။အိန္ဒိယကိုဝင်ခွင့်မပေးတဲ့အတွက်မွတ်စလင်ဝတ်ပြုကောင်းသူတွေဟာဆန္ဒပြတဲ့အနေနဲ့အနေစဉ်ဝတ်ပြုဆူတောင်းတာတွေကိုအိန္ဒိယရဲ့အပြင်ဘက်မှာလုပ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာ။လေရင်ကပြောင်းလဲထသူတွေကိုအမေရိကန်စစ်တပ်ထံမှဘေးနီးနဲ့မှလက်တင်မခံဖို့သမ္မတဒေါ်နယ်ထရန့်ကပြောဆိုလိုက်ပါတယ်။ဒါဟာဆိုရင်လွန်ခဲ့တဲ့တစ်နှစ်ကျော်ကအရင်သမ္မတဘရက်ကိုဘားမှအစိုးရရဲ့မူဝါဒတစ်ခုကိုပြောင်းပြန်လှန်တာဖြစ်ပါတယ်။ဘူဂျုံချီရဲ့စီရေးကျွမ်းကျင်သူတွေနဲ့ဆွေးနွေးတိုင်ပင်ပြီးတဲ့နောက်သမ္မတထရန့်ကလက်နက်ကင်တပ်ဖွဲ့တွေမှာလေရင်ကာပြောင်းထားသူတွေကိုလူသစ်စုဆောင်လက်ခံနေတာတွေရပ်ဖို့ညွှန်ကြားခဲ့တာဖြစ်တယ်လို့မနစ်ပုတ်ထုံးနေ့မှာ Twitter လူမှုကွန်ရက်မှာရေးသားခဲ့တာပါကျွန်တော်တို့ရဲ့စစ်တပ်အနေနဲ့ပြီးသက်အောင်ပွဲတွေချင်းချင်းတည်းရရှိရေးကိုအယုံဆက်ရမှာဖြစ်တယ်စစ်တပ်ထဲမှာလေရင်ကာပြောင်းထားသူတွေကြောင့်ပေါ်ပေါက်လာနိုင်တဲ့စေကူတာရေးစေအစမတန်ကြီးညှင့်မှုတွေပြဿနာတွေနဲ့ဝင်းပိနေလို့မရဘူးဆိုသမ္မတထရန့်ကရေးသားခဲ့ပါတယ် Grand Corporation ကပြုစုထားတဲ့စစ်တပ်အရာတော့အမေရိကန်စစ်တပ်အတွင်းမှာလက်ရှိတာဝန်ထမ်းဆောင်နေတဲ့လေရင်ကာပြောင်းလဲထားသူ4000လောက်ရှိနေပြီးဒီပုဂ္ဂိုလ်တွေကိုဘာလုပ်မလဲဆိုတာကိုတော့သမ္မတထရန့်ကပြောဆိုထားတာမရှိသေးပါဘူးရှင်
American Senator Jeff Sessions ga tu ni ne tamara Trump ye weiban mu de ko pyamin thana khan ya wi me le ya yu ga ni nout thwat daw bo a season ma shi bu lo pyaw ja lai ba de da mae tamara chi ne law tu ne tamara ja tin ma mu ko yoe taw aw lout de ni ne pyaw ra lo yu sa ba de Senator Sessions ni ne le shi FBI nyin ja yu mu phit taw than saung ni de Andrew McCabe ko ba phit lo a sa ma tho thi le lo tamara Trump ga bo ru ni ga Twitter ga ni me gon thauk pi lo PR pe ke ba de let's see FBI nyin ja yu mu Andrew McCabe ye zani ha Manika Virginia Pine Yuikao Pue Windonga Democratic Siga Yuikao Pue Dwa Yamungwiri Amiya Pya Yaga Rapya Pari Dabi Yen Kudu Rimba Sobain Dunga Le Tama Krama Sini Jou Session Bama Sipya Mi Jang Pya Jaga Pari Dami Le Tama Raga Sini Jou Gu Yaruga Ni Nuk Twa Sijan Nam Ho Jiang Imi Rap Yoko Ya Sarah Huckabee Sanders Ka Burhuni Ma Pya Pari Ludu Diya Bama Sipya Nai Mare Dami Le Turo Ye Lo Kuro Sipya Lo Sijan Di Le Lo Tuma Ga Imi Rap Ni Zin Tren La Sini Bama Pya Jaga Pari Kamiya VOA American Asan Yaban Yamabada Sisenigu, Yamai Kunaigani Senai T, Lidomida Nasali, Kilohax Tinetonia Konga, Lidomida Nasanga, Kilohax Tite Kuchanga, Lidomida Tonsane, Kilohax Koton Ninga, Lidomida Nasate, Kilohax Nashishengane, Sanet Ningri Nirima. Lamida Diakose, Kiluhak Stinga Kungarugani, Chome Pini Varation. You in Yama Vices in Ye Chata Rinin Yava, Yamanin and Katrini Gujinani Varation. Gula Damagaye, Yama Sanya, Chelle, Shabu Ye, Puek Gonsang, Gula Damagaka, Dip Yamle, Kan like Barry. Mulaka, Puek Tapi, Dawin Utare, Indian and Ganga, Diajo Shini, Andrea Jai Singo, Puek up Peshabi, Indonesia Shini Jopi, Dawin Uke Budu, Mazuki, Daru Samango, Gula Damga, Lukun Yikansi, Okataka, Sadu, Kanata Pibade, Mr. Daru Samangaro, Gula Damga, Yakuria, Lukun Yi, Chini, Sanya, Tukuzelepi, Dawin Uke Duba, a depth was he like the Gula Damgaye. Myanmar Sanya Achele Shabu Yi Apwe Maro Indonesia Shini Johan Mazuki Daru Samanga Usang Ma Phipi Tirulinga Nangyanga Lu Khun Yi Komshin Okata Hang Rahika Kumara Swami Na Australia Nangyanga Nangyadika Lu Khun Yi Sanya Ataimingan Poku Christopher Dominic Siro Diroga Apwe Wini Phi Dawin Yu Ma Phipade India Nanganga Diayun Jo Shini, Indriya Jai Singh Gu Bajang Pwekani Peshalaya Dele Sura Guro, Gula Damga Lu Kunyi Gaussi Pekka Piosu Jim Shibau, Tabi Met Duma Ga Pwek Gansu Apie Yueche Kaya Bide Nao, El Jazeera Drintana Ne Dresu Mimian Kama, Nyama Nanganga Ruhinja Riha Lumiodong Tapya Kaya Me Chie Ni Mune Yinsai Laya Naina Jao, Chie Ni Ga Do Guwe Manimyo Pwek Gau Mare Lu Piosu Kiraba, Apoye Lungani Masake Ma Akulu Biosu Jeha Suyen, Achea Lesha Apoyebo Amiya Yungji Lekanai Mu Apo Tika Nene Sude Weba Muri Shige Bade. Kula Damga Lu Kwenye Gansi Ga Apoye Zilai De, Myanmar Sanya Achea Lesha Apoye Apoye Garo Myanmar Nangan Dringa, Atutipin Yekain Dita Dwin Sitane Lenegain Dapori Ye, Lu Kwenye Chupa Muri, Anayjimu Sanya Susweja Dine Patabi Achea Lesu Zambi, Kula Damga Gu Dinjabu Pibade. Myanmar Soya Pekaro Gula Damga Ye Myanmar Sanya Achele Shabu Ye Pwegu Nangan Dwin Huyaukwe Mabiu Wulu Yeribya Biosu Taraba Aku Atipwe Silai De Gula Achele Shabu Ye Pwe Ne Bataluro Myanmar Soya Pekka Dongbyan Taram Shidibau Gula Damga Ye Myanmar Sanya Achele Shabu Ye Pwe Nine Lame Sertema Lama Dushi Jadegu Gula Damga Lukun Ye Gansigu Nongne Asien Kanama Pibi Lame Natao Sishikune Malamaro Asien Kanzatazang Yeda Dintunya Ma Pibarish Venezuela Tamra Nicolas Maduro ye socialist soya go nangan dawan san jin sana pya ja de dutiya ni phit de digre ja daw ri ni ma ro lamma bo ga sana pya bwa ye twin ma lu thong ti song ye ba de Venezuela nangan a naw pai ma myu da de u pik khat khan ya bi lo ti song ya le lo soya shi ni ri ga pyo ba de myu ro Caracas ka thait thait twin mu ri twin 14 ni ayo yauk ja le tu ti song ye le lo le pyo ba de tatya tu ye ti song mu ne patat de a chet let di lo thwat paw ma la de ba u Tane Chile Lautari Mani Borhunega Lumatwake Jabe, Lamari Bomale, Ludalula, Shine Nebi, Sibai Lung and Lepita Jabai. Jonangama Biget and Mala Grega, Pansi Tending Cantare, Japaning and Chaurega Lugo, the Yo Suyaga, Yanlo be like Bari, Japan Suya Dream when Yoshi Hide, Sugaga, Digini Jada Rinima, Jinya Geraba, Tabi met DM Yudarigo, Beijing and Lopi like the Lesura Guru, Mabiovau. Now, Pansy Tending Kanyaze, Pitelluro, Japan Suya, Dwinga, Yobade,
ဒီလိုလာသူလေးဦးတို့ကတော့ဂျပန်ကိုပြန်ရောက်ပြီးလို့လည်းသူကပြောပါတယ်အရှေ့ပိုင်းရှန်တောင်ပြည်နယ်တွင်ကဂျပန်နိုင်ငံသားသုံးဦးဖမ်းဆီးခံခဲ့ရတာဖြစ်ပြီးတောင်ပိုင်းဟန်နာကျွန်းမှာတခြားသူတွေကိုဖမ်းဆီးခဲ့တာဖြစ်ပါတယ်တရားမဝင်လှုပ်ရှားဆောင်ရွက်ချက်တွေရှိတယ်ဆိုတဲ့တန်တရားနဲ့ဒီမျိုးသားတွေကိုထိန်းသိမ်းခဲ့တာဖြစ်တယ်လို့တရုတ်နိုင်ငံသားရေးဌာနကပြောပါတယ် အသေးစိတ်အချက်အလက်တွေကိုတော့မပြောပါဘူးလူမျိုးလာသူအမျိုးသားတုံးတို့ကတော့ဂျပန်ဘူမိပေဒဆိုင်ရာကွန်မြူနတီတစ်ခုကဖြစ်ပြီးတရုတ်နိုင်ငံတွင်ရေပူစမ်းဖော်ထုတ်တဲ့လုပ်ငန်းကြီးနှစ်ခုနဲ့လှုပ်လှုပ်ဖို့ဆေးလွတ်ခဲ့တာလို့ပြောပါတယ်ဖန်စီထိန်သိမ်းခံထားရတဲ့နှစ်ဦးတည်းကအမျိုးသားတအုပ်ကလည်းဒီကွန်မြူနတီအတွက်လုံလုံနေသူဖြစ်ပါတယ်2095ခုနှစ်ကတည်းကဆိုရင်တရုတ်နိုင်ငံတွင်
ကိုရီးယားနိုင်ငံကစိုးမျိုးတော်ကကိုရီးယားဘန်ကပြောလိုက်ပါတယ်။မြောက်ကိုရီးယားရဲ့နျူကလီယာနဲ့ဒုံးကျည်စီစဉ်လေးပေါ်နိုင်ငံကရတန်ခတ်ပိတ်ဆို့မှုတွေရင်ဆိုင်နေရပြီမယ်လေ။မြောက်ကိုရီးယားရဲ့စီးပွားရေးကစက္ကန့်နဲ့တကာလအတွင်းမှာအမြန်ဆုံးနှုန်းနဲ့ပြီးခဲ့တဲ့နှစ်ကဖွံ့ဖြိုးတိုးတာဖြစ်ပါတယ်။ကမ္ဘာပေါ်ကဆိုးဝါးဆုံးဖိနှိပ်ချုပ်ချယ်မှုတွေနဲ့တည်ကျန်
ဒီနေ့ကတော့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 
ကြာသပတေးညပိုင်းထိတ်တန်းရောက်နေတဲ့နိုင်ငံတကာသတင်းတွေကိုမှတ်သိထိုင်နေကိုရနိုင်တို့ကြီးညာပေးသွားတာပါအခုမြန်မာပြည်ဆိုင်ရာသတင်းဆောင်ပါတွေဆက်သွယ်နည်းမြန်းချက်တွေဆက်တိုက်ထုတ်လွှင့်ပါမယ်ရှင် ရာသီတုတ်ကွေးရောဂါ H1N1နဲ့တိစုံသူလူနာ6ဦးအထိရှိသွားပြီဖြစ်ပြီးတနိုင်ငံလုံးမှာဒီရောဂါဖြစ်ပွားသူအယောက်30ရှိသွားပြီလို့ပြည်သူ့ကျန်းမာရေးဦးစီးဌာနကပြောပါတယ်။H1N1ကိုကာကွယ်ဖို့လက်ရှိဈေးကွက်ထက်ကာကွယ်ဈေးတွေကထိရောက်မှုနည်းတာမို့လို့လက်ရှိမြန်မာပြည်မှာဖြစ်နေတဲ့ H1N1နဲ့ကန့်ညီမဲ့ကာကွယ်ဈေးရဖို့ဗိုင်းရပ်စ်ပိုးရဲ့ဗီဇကိုဂျပန်တပ်ခွဲခံကိုပေးပို့ထားပြီး
ကိုရောဂါH1N1ဖြစ်ပွားသူအယောက်30အထိရှိပြီးဒီကနေ့ဇူလိုင်လ20ခုနှစ်နေ့အထိH1N1ကြောင့်သေဆုံးသူ6ဦးရှိသွားပြီဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဦးစီးဌာနကဒုတိယညွှန်ကြားရေးမှူးချုပ်ဒေါက်တာတန်းထွန်းအောင်ကVOA ကိုပြောပါတယ်ဟိုဇူလိုင်6ရက်နေ့အစပြီးတော့ဒီနေ့20ခုနှစ်နေ့မော်လန်နန်နိုင်ငံရှိအောင်သူကကုသခံရပြီးတော့ပြောလို့မရဘူးပေါ့ဆေးရုံမှာအနေနဲ့ပြင်းထန်နမူနီယာနဲ့တဲ့တ
ဟိုအဲ့ဒီတော့ကွေးရောဂါH1N1ကြောင့်ကနေဦးပိုင်းကသေဆုံးသူ3ဦးရှိထားပြီးရန်ကုန်ကလေးဆေးရုံကြီးကကလေးငယ်2ဦးအပါအဝင် တင်ငန်းကျွန်းစံပြဆေးရုံကလူနာနှစ်ဦးH1N1ထပ်ပြီးသေဆုံးတာဖြစ်ပါတယ်။လက်ရှိH1N1ဗိုင်းရပ်စ်ပိုးကူးစက်ခံထားရတဲ့လူနာတွေတွေ့ရှိထားတဲ့ချင်းပြည်နယ်၊ပဲခူးတိုင်း၊အေရော်ရီတိုင်းနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာရာသီသုတ်ကွေးရောဂါH1N1ထိန်းချုပ်နိုင်ဖို့တွန်းတွန်းတိုက်တိုက်လှုံ့ဆော်နေတယ်လို့လည်းပြည်သူ့ကျန်းမာရေးဦးစီးဌာနကဆိုပါတယ်။ရာသီသုတ်ကွေးရောဂါH1N1ဖြစ
ကျွန်တော်တို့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 ကျွန်
Mujo, Tota Dantonga Piovari. Yamati Mapete H1N1 virus Boye Pizago, Japan Nangango Pipo Tabi, Lashi Tipuani de H1N1 Kanye Kakwezi Yabu Losani de Lule Suvare. Genocakwe Tobo General D. Cisemare. Cisemata General Lulu Tion Jobava. General Blue Lesoro Kakwezi Musaga D. H1N1 in 2 Mebono. Abama Southern Hemisphere. Northern Hemisphere, Yarane, Kagwezi, America, Market,
ကျွန်တော်တို့မှာရှိတဲ့အချွန်အန်1တူတောင်းတဲ့နန်းကိုပဲသူကဟိုသူ့ရဲ့မျိုးစားနဲ့ကျွန်တော်တို့မှာရှိတဲ့အချွန်အန်1ပိုးချင်းတူပေမဲ့ဟိုတနေ့ရက်တိုင်းကဟိုဆွေးရင်းကမတူတာဘူးကဂျီနိုတိုက်ခေါ်ပါတယ်ဂျီနိုဂျီနက်တစ်စီကွင်စင်းလို့ရတယ်အဲ့တော့ကျွန်တော်တို့ကဒီကကိုယ်နိုင်ငံဖြစ်တဲ့တခွင်းနမူနာမျိုးဂျီပန်ကိုပို့ထားပြီးတော့ဆက်ဆေးလေ့ရှိပါတယ်စီကွင်စင်းပေါ့ဈေးကွက
Yadi to gui yoga ha, the cavalo man, nissen, luye, tonangani, nada, and teacher poly shibi, luye, nothing guegani, nada, and he nissen, this only a lecher de lo, cava jama y puega, genia taraba. Nemabima leshi pinide, each one and one go tencho nabo, the la niva, a change you are melo, jama y uzi tanaga, piosu, tarale shibare. Yadi to gui yoga, each one and one ha, buya di ne mo gong sangu galarima chipoli shirapi, each one and one virus buha, lide got the same, at the shoe lanjong de wea bi lurugani to go kusan najao, tizri ni ne chansu nachireka, takato nakanzi, damamho lakan buago, dompura, lego sabiane ticha sejora, lutu dade ni arigo dola rago shauna, go nima to son dio to gui yoga pedelo than the ashin. Isate, Jemai Tanago, a Mianzo Saturari Lopo, Jemai Winji Tanaga, Nunja Tarale Shibareche. Maminiaka, Jobjagarashe. Tanini dined to wear new net, Dremaro Jedri, who like you like this on Geraja, Takwe Santa Kerama, Chantakuma, H. Pike and Nuan Jetoku Yoga Pinirago, Dibugare, and now to wear Yoga Piana need a Kalita Ugo, Sayon Tinta, B. Santi, Gudageramaro, Gana U Santa Chea, H. Pike and Nuan Pirates Bogo, Matuare, Jang, Tai Jamai, Uzi Tanaga, Piovare, a Pisongo, Sato Songantare, Tai Chi, Sai Pio, the end of my Imagat, Rim Pipo Tavarish. The way Yoga Chantakuma. ကျက်တီထောင်ကနန်းနဲ့တည်ဆုံမှုတွေဖြစ်ပြီးတဲ့နောက်မှာတော့ ဒီမှာကြည့်တဲ့ကြားတဲ့ကလေးတွေတော့ကလေးတယောက်တော့ကျွန်တော်တို့ကသင်ပါတယ်။ကောင်းကြီးကုသပါ။ဒါသင်ပါတယ်။ဘာလို့ကလေးကအားကြတာလဲ။ကျွန်တော်တို့စမ်းသက်ပနာမစမ်းသက်စစ်စစ်ကြီးရတော့ပိုးတွေ့ရှိခြင်းမရှိပါဘူး။ ยิ้มหยอดตาดิโหเนี่ยลุกขึ้นเลยสุบิตะเวยมยกกันตะอูก็เปล่าๆบาเลยคุณหมอเชื่อตัวมาเนี่ยโซโลนี่แหละเจ๊โซโหตัวอู้ม่องอู้นี่อู้ม่องนี่ป่ะเนาะทุกแจ๊กอ่ะอะยาซงเจ๊ตุย้ายเลยจริงทุกแจ๊กอ่ะนี่ซัดไปเลยลุกขึ้นเลยจริงตัวตะเวยมยกก็มาอิจิซงมื้อนี่ลงงานเลยโอเคพี่เวรกูเสียหวังตัวอู้ม่องนี่ป่ะเนาะอะกูทุกแจ๊กมาสุเจ๊เช็ดกันโหไอ้แจ๊กแค่พี่รอสละไอ้แจ๊กแค่พี่รอเมียพี่รออะไรไม่
ဒီကနေ့ကိုလာရောက်ကြတာရှိတယ်ဆိုတဲ့အကြောင်းကိုလည်းဒေါက်တာကျော်စရာကတော့ပြောပါတယ်။ ကြောက်ပါလေခင်ဗျာကျွန်တော်တို့ကပုံမှန်အားဖြင့်တော့ဒီတက်ချံရဲ့ဘေးကဝင်းကြီးအထူးဧရိယာသတ်မှတ်ထားတာဒါအသေးဆုံးဧရိယာတွေကတော့ကျွန်တော်ကနေ့စဉ်မနေ့ညကောင်းကောင်းနဲ့လေးပေါ့ပန်းချက်ကြည့်ရှုတာဒီလောက်ပါကျွန်တော်ကအေးလိုက်ရတော့အားလုံးအေးဒီအားလုံးကိုကျွန်တော်စေတမ်းမဲ့ပေါင်းချီပါတယ်ကျွန်တော်စေတမ်းလေးဖွင့်လိုက်ပါတယ်ပုံမှန်အားဖြင့်ကြီးကြတဲ့ဌာနမျိုးဒီတက်ချံဒီတွေ
the way Myanmar. Starting down along Pitayan and Lule, the way Myanmar to Uga, Piovarin. Other Catalan or Pitayan. I am saying,
ကလေးတွေကနေဒီပဲစပြန့်ပေါ်တာအောင်ကျောင်းတွေရပဲပို့ပြီးတော့ကျွေးကြအောင်နေတယ်အဲဆိုဒီကျောင်းရုပ်အဲ့လိုမျိုးဆိုလို့ဒီကနေပြီးတော့ကျက်ချက်တွေရောက်တာနောက်ကျတာတွေပုံမှန်လေးဒီမှာတို့ဆင်ကောင်းရှင်းရတာပေါ့နော်တကယ်မြို့ကချက်ချက်တချို့မှာအခုလိုမျိုးချက်တွေအစုလိုက်ပြုံလိုက်တွေဆုံးမှုကြောင့်အနည်းနာဒေတာနဲ့ရင်းမြို့တွေပါပါကျက်မွေးမြူရဲ့ခြံတွေကိုတိုင်းကျမ်းမာရေးဌာနကဆက်ဆဲမှု
အတည်ပြုပြောကြားခဲ့တာဖြစ်ပါတယ်ရှင်။မအေးအေးမှစုံစမ်းတင်ပြခဲ့တာပါရှင်။အခုစစ်ဖက်ဆိုင်ရာယာရုအုံလုံးတွေနဲ့ပတ်သက်လို့တမတော်ရဲ့ကြေညာချက်အပေါ်မှာတုံ့ပြန်မှုတချို့ကိုပြောပြပေးပါမယ်။စစ်ဖက်ရာထူးအဆင့်အခေါ်ဝေါ်တွေတုံးဆွဲတာနဲ့ပတ်သက်တဲ့တမတော်ရဲ့သဘောထားကြေညာချက်ဟာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့မသက်ဆိုင်ဘူးလို့ယူဆတဲ့အကြောင်းအပြစ်ရစာချုပ်လက်မှတ်ရေးထိုးထားတဲ့အဖွဲ့ခေါင်းဆောင်ကပြောပါတယ်။နိုင်ငံရေးလေလာသုံးသပ်သူတွေကတော့လက်ရှိကိုးကားထားတဲ့ဥပဒေပေါ်ပြည့်စုံမှုရှိမရှိဆိုတာနဲ့ပတ်သက်ပြီးတန်ရရှိနေတဲ့အကြောင်းဒီသတင်းပြည့်စုံကို VOA မြန်မာပိုင်းသတင်းတောက်ကိုမိုးစောကဆက်သွယ်စုံစမ်းသတင်းပေးပို့ထားပါတယ်ရှင်။ဟုတ်ကဲ့ကချင်ပြည်နယ်ဗမော KM မုံမောင်းမြို့မှာဒီလ22ရက်နေ့ကတည်ဆုံသွားတဲ့လဝိုင်းရံပြည်သူစစ်စီးပွားရေးတာဝန်ခံရဲ့အမည်ရှိမှာဗမှုဆိုတဲ့စစ်ပဲယာဒူးအဆင့်ရေးသားဖော်ပြတာနဲ့ပတ်သက်ပြီးပြီးခဲ့တဲ့ပုံတွင်းနေ့မှာတမရော်ကတရင်ထုတ်ပြန်ခဲ့တာဖြစ်ပါတယ်ဒီထုတ်ပြန်ချက်မှာဗမှုလို့တုံးဆွဲတာနဲ့ပတ်သက်ပြီးစစ်ပဲယာဒူးအဆင့်အခေါ်များတုံးဆွဲမှုနဲ့ပတ်သက်၍ကန့်တတိဥပဒေအရတမရော်ကြီးရည်လေးစစ်မှုတန်းတွေသာတုံးဆွဲခွင့်ရှိတဲ့စစ်ပဲယာဒူးအခေါ်အဝေါ်တွေကိုအခြားမသက်ဆိုင်တဲ့အဖွဲ့အစည်းတွေလူပုဂ္ဂိုလ်တွေရဲ့ကိစ္စရပ်တွေမှာခေါ်တုံးဆွဲတာရေးသားဖော်ပြတာမပြုလုပ်ဖို့ဒီဇယ်ဥပဒေပြဋ္ဌာန်းချက်တွေနဲ့အညီမှန်မှန်ကန်ကန်တုံးဆွဲဖို့ဖော်ပြထားပါတယ်တနင်္ဂနွေလုံးပြစ်ကတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA ကိုလက်မှတ်ရေးထိုးထားတဲ့ပိုအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO ရဲ့နာယကဘုံဘူးကြီးခွန်အုပ်ကာကတမ်မော်ရဲ့ထုတ်ပြန်ချက်ဟာသူတို့နဲ့မသက်ဆိုင်ဘူးလို့ယူဆကြောင်းအခုလိုပြောပါတယ်ဒီတမတော်ရဲ့လက်အောက်ခံဒေါ်လင်းမို့သူတို့ရဲ့အုပ်ချုပ်မှုအောက်မှာရှိတဲ့အစုအဖွဲ့တွေကိုဆိုလိုတာကိုတွေ့ရလိုက်တာဒီလူစိတ်ကောင်းပေါင်းတယောက်ကိုသွားပြီးတော့ဘုံဘူးဆိုတဲ့နာမည်ထည့်လိုက်တော့အဲ့ဒီပုံမှာသူကတုံ့ပြန်တာဖြစ်ဒီနောက်ပိုင်းမှာသာမန်ကျင်းနေမှာကတခါတလေဟောလေဒီတမတော်ကတုံးတဲ့ရာသီဥတွေကိုဖို့ဖို့ပြီးပြီးရေးတာတုံးတာတွေရှိတဲ့ခါရောဒါအောင်နည်းနည်းပြန်ပြီးတော့စိမ့်သိမ့်ကျင်တဲ့သဘောလို့ကျွန်တော်ယူဆတယ်ခင်ဗျာဒါကြောင့်ဆေးရသူတွေကိုခေါ်ဝေါ်တဲ့နေရာမှာသတိထားတုံးဖို့ဆိုတဲ့သဘောမျိုးကျွန်တော်အတူလိုထင်တယ်ဒီအပြည့်ရအဖွဲ့တွေလောဆယ်ဆယ်အစီထိုးတဲ့အဖွဲ့တွေတုံးသားတာနဲ့တော့တိုက်ရိုက်အတယောက်မှမရှိသေးဘူးလို့ယူဆတာပါဗျာGMC ကပြစ်ကတ်တိုက်ခိုက်မှုရက်စဲရေးဆိုင်ရာပူးတွဲစောင့်ကြည့်ရေးကော်မတီတွေမှာတော့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေဟာမူလအဖွဲ့အစည်းကတက်ရသူအမည်တွေထည့်သွင်းကြကြောင်းလည်းပြောပါတယ်။ကျွန်တော်တို့ NCA စာချုပ်အရကျွန်တော်တို့ဒီပူးတွဲလုပ်တဲ့လုပ်ငန်းတွေဥပမာကျွန်တော်တို့ GMC တို့အနာ GMC UGMC S GMC ပူးတွဲလုပ်ငန်းတွေမှာကြတော့ဒန်းဒီသူဆိုတဲ့အခြေခံမျိုးရှိပါဖြစ်တဲ့အတွက်ဒီတမတော်လက်အောက်မှာမဟုတ်တဲ့ပါလေဒီအစုအဖွဲ့တွေမှာတော့သူရဲ့မိခင်အဖွဲ့ကြီးကပေးထားတဲ့အတိုင်းပဲသူတို့အတုံးတုံးကတွေ့တယ်ခင်ဗျာနိုင်ငံရေးလေးလာတုံးတက်သူဥမမောင်ဆိုကတော့စစ်ပဲယာတို့အစစ်အခေါ်များတုံးဆွဲမှုနဲ့ပတ်သက်၍ကန့်တတိဥပဒေအပေါ်သူ့အမြင်ကိုအခုလိုပြောပါတယ်ဒီသူကိုကတဲ့ဥပဒေကိုပြည့်စုံမှုရှိမရှိတော့ကျွန်တော်ပြန်စစ်ဆေးဖို့လိုပါတယ်ဇွားဤဥပဒေမှာတော့တမတော်ကအရာရှိရာခံတွေကိုပဲဒီအဆင့်ရာထူးသုံးရမယ်ဆိုတာပါတယ်။ဒါပေမဲ့နေကြောင်ဆောင်တက်တွေကိုလည်းပဲပုံမူကြီးပါညာတော့စစ်ဖက်ကောင်းဆောင်တွေကိုလည်းရာထူးခန့်ခဲ့တာကျွန်တော်တို့တွေ့ဘူးတာပေါ့နော်။အဲ့တော့ဒါနေကြောင်ဆောင်တက်ပေါ်ကျုံးဝင်လားဆိုပြီးမိကွန်းထပ်ပေါ်တာပေါ့။နောက်တစ်ခုအနေနဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့ဒီနိုင်ငံစစ်တက်တွေပေါ့။ဟိုမှာတရုတ်စစ်တက်ကအိန္ဒိယစစ်တက်ကအမေရိကန်စစ်တက်ကဗိုလ်ချုပ်ကြီးလာမယ်ဆိုရင်တော့ဘယ်လိုခေါ်မလဲ။အဲ့တော့တိုင်းနာဖွဲ့နေတဲ့ပြဿနာတစ်ခု BGS နဲ့ပတ်သက်ပြီးတော့သူတို့ဘာကြီးလို့ပြေးထားတာပြဿနာတစ်ခုနိုင်ငံစစ်တပ်နဲ့ပြဿနာတစ်ခုဆိုတော့ဒီဥရေကမလုံလောက်ဘူးထင်ပါတယ်ကျွန်တော်တို့လည်းပဲမြင်ပါတယ်စစ်ပဲယာဒူးအဆင့်အခေါ်များတုံးဆွဲမှုနှစ်ပတ်သက်၍ကန့်တတိဥပဒေကိုနိုင်ငံတော်ညီဝစ်ပြည်ပြမှုတည်ဆောက်ရေးအဖွဲ့ဥပဒေအမှတ်26မြင်းဆောင်89နဲ့ပြဋ္ဌာန်းခဲ့တာဖြစ်ပြီးဒီဥပဒေကို2014ခုနှစ်အောက်တိုဘာလ9ရက်နေ့မှာပြည်ထောင်စုလွှတ်တော်ဥပဒေအမှတ်42နဲ့ပြင်ဆင်ပြဋ္ဌာန်းထားတာဖြစ်ပါတယ်ကိုမိုးစောပြပြသွားတာပါရှင်အခုတော့ VOA အားကစားပေးတဲ့အတွက်ဘာစီလိုနာနဲ့မန်ချက်စတာယူနိုက်တက်အတင်းတို့ရဲ့ခြေစမ်းပွဲအကြောင်းကိုနားဆင်ရပါမယ်
American Nanga Mamaniga Gazare International Championship Plamaro, Barcelona, Manchester United, Nan Yadavare, Washington Muro Magazare Puegu, America Maside, Nema Polon, Pieta Dri Pawe, Pieta Pound, Shitpound or Chisu Gajabi, Cavajo Polon, the Maru Gazarago, Gorai, Epirma, Twigun Yare, Tina Mide, Lupio Javare, Dijane Badalu, Goyananga Susi, Timja Tavare. American and one more Chimbani, the International Championship Cup, ICC Pala, Bolomemaro, Manchester United and Barcelona, Maniga Gazaga Javare, Washington, Mew, Pimba, Maryland, Pinedega, Fairdex Agaza Guni, Magazaga Jarama, Barcelona, May you go to Google Machine and Nidobari. Tibema Barcelona, Baga, Namedita, I said, Dwayfit, Messi, Neymar, Soros, to Tonyos alone, Puerto Lagavido. I don't know what I'm saying. Dibwe lama wegera ne pata bi kuyadane du Indiana pinega ne Washington ti la apide kumiminga akulo shimbya bare. Lama kada chano tenge jen kuyaka ya lungere tala chato lao te ya uchudin pinsing vido weta ya duwe pangu ni ta simji bare bia. Fino waro chano ruwa o bo pisi chaja jiti ne duwe fino waro lama tasao mea ngase ne chano uwe vido la chija bare bia simji jaba. Tiba Madru Apire, Mayu then Shondavi Mele, Mayu then Gazara the Mariguya, Barcelona got Nemeji, Messi, Neymar, Soros to go, Pima Kurai Twiggy are at Dwet, Dibeti are at Boma, China Mushi, Elu, Kuyazaga, Piobari. No, I see Messi, Messi, Neymar, you know, Saudi, Zara, Tibi Matia, Zabia, Timatia, Guateke, Guyada Shiva, Muyavare, Javia, you know, Apire, Dinga, Chile, Bog Baraboya, Chia Luzi, Chile, Luka, Luboya, your. ไอ้กูตมาวันนั้นอยู่ที่กูรันตุยอะไรตัวก็ซาบูนี่กูทีมว่าจีอะไรซะจะทีมว่าจีอะไรก็อะไรไอ้ยาตาเนี่ยโอ้เจนอาร์มอยู่อะไรก็ว่าใช่ปะนะเจนตัวอาร์จีอาร์มอยู่อะไรไม่อยู่เนี่ยบาสโลน่าไปกูสุดท้ายปล่อยแต่เช็ดตอนเดียวเช้าเสร็จเนี่ยยาวลาจีเกเรลูกแต่เมื่อสี่เดือนตุลีก็เตยวินเตยวินเจนยาเกวาร์เลยมันนี่ก็ซาดอะไรเช้าป่วยเดนี่มาแล้วยูเวนตุสกับพีเอสจีกูต้องกูนึกว่าเนี่ยไหนบิดอ่ะแมนซิตี้ก็เรอ
ကိုရနိုင်စူးစီးတင်ပြခဲ့တာဖြစ်ပါတယ်ရှင်။ VOA ကနေထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေနဲ့ပတ်သက်လို့စားရိုက်ကနေဝေဖန်အကြံပေးစာတွေပေးပို့လို့ရင် VOA မြန်မာပိုင်းအသံလွှင့်အစီအစဉ်တွေကိုဒီနေ့ကို6ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းတို့မီတာ24 30နဲ့40လို့မှနားဆင်နိုင်ပြီး ဒီအစီအစဉ်ကိုပြန်လည်နားဆင်နိုင်တဲ့အချိန်တွေကတော့မနေ့7နာရီကနေ9နာရီအထိတစ်ချိန်နေ့လယ်7နာရီကနေနေ့ခင်း7နာရီအထိတစ်ချိန်ဖြစ်ပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုလိုင်းတို16 19နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။ညပိုင်း9နာရီကနေ10နာရီအထိအစီအစဉ်ကိုတော့လိုင်းတို24 25နဲ့30နှစ်တူကနေဖမ်းယူနားဆင်နိုင်ပါတယ်။
ီစီစဉ်ကိုည9နာရီအစီအစဉ်ပြီးပြီးချင်းည10နာရီမှာပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်ခင်ဗျာ VOA မြန်မာပိုင်းအစီအစဉ်လေးနဲ့အတန်လွင့်မီတာ kilohertz အသေးစိတ်ကို burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာမင်္ဂလာပါရှင် VOA မြန်မာပိုင်းရဲ့2019ခုနှစ်ဇူလိုင်လ28ရက်ကြာသပတေးနေ့ညပိုင်းအစီအစဉ်တွေကိုလိုင်းဒိုမီတာ24 25 32 50နဲ့လိုင်းလက်မီတာ190တို့ကနေပြီးတော့ပဲတိုက်ရိုက်ဖမ်းယူနိုင်နိုင်ကြပါတယ်အခုညပိုင်းနားဆင်ရမယ့်သတင်းပတ်ဆက်ကဏ္ဍတွေမှာအရင်ဦးဆုံးရာသီတုပ်ကွေးအကြောင်းသိကြရမယ့်ကျမကြီးကန္တာဦးအောင်ခင်ရဲ့မြန်မာအရေးသုံးသပ်ချက်နဲ့အတူတိုင်းရင်းသတင်းလွှာကဏ္ဍမှာတော့ကျွန်တော်တို့သဘောပေါက်တာတော့ကြောင်မီသွေးသည်ဘယ်လိုပဲသူ့ရဲ့တက္ကနိုလော်ဂျီအရအဆင်းဆင်းဖြစ်ထုတ်ပေမဲ့လည်းအန်ဒီရေကတော့ရှိနေမယ်ကာလတူတာနဲ့မွန်ပြည်နယ်မှာရှိတဲ့ဘီလက်မြေဆက်ရုံကိုကြောင်မီသွေးနဲ့လဲပတ်နေတဲ့အတွက်ဒေသခံတွေတဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးလှုပ်ရှားသူတွေရဲ့ကန့်ကွက်စံတာဖော်ထုတ်မှုတွေနဲ့အတူတခြားတိုင်းရင်းသားဒေသအသီးသီးကသတင်းစုံလင်ကိုနားဆင်ကြမှာပါအခုအရင်ဆုံးတော့ကျမကြီးကန္တာကိုထုတ်လွှင့်ပေးပါမယ်ရှင်ဒီတစ်ပတ်မှာတော့ H1N1 ရာသီပြောင်းတုတ်ကွေးဖြစ်ပေါ်ပြန့်ပွားမှုနှုံမြင့်တက်နေတဲ့အကြောင်းကိုတင်ပြထားပါတယ်။ပြင်းထန်အဆုတ်ရောင်ဝေဒနာဖြစ်စေနိုင်ပြီးအသက်အန္တရာယ်ကြီးတဲ့ရာသီတုတ်ကွေး H1N1 အမျိုးအစား A ဘာကြောင့်ကူးစက်ပါသလဲ။ဘလို့ကာကွယ်နိုင်မလဲ။ H1N1 virus ကူးစက်တဲ့အခါမှာဘလို့လက္ခဏာတွေပြသလဲ။အချိန်မီကုသနိုင်မလားဆိုတာတွေနဲ့လက်ရှိဘလောက်အခြေအနေစိုးရိမ်နေရသလဲဆိုတဲ့အကြောင်းတွေကိုအထွေထွေဆေးကုသမှုသမားတော်ကြီးဒေါက်တာမင်းစိုးဦးကိုကိုဝင်းမင်းကမေးမြန်းတင်ပြထားပါတယ်ရှင်။ကဲသမားတော်ကြီးဒေါက်တာမင်းစိုးဦးခင်ဗျာကျွန်တော်တို့ H1N1 လို့ခေါ်တဲ့ပြင်းထန်တဲ့တုတ်ကွေးမျိုးစားလက်ရှိမြန်မာနိုင်ငံမှာပြန်ဆဖြစ်နေပြီးတော့ရန်ကုန်မှာဆိုရင်ဆရာကြီးအနည်းဆုံးလူနာ9ဦးကိုအထူးကျမှတ်ဆောင်တွေမှာကုသပေးခဲ့တာနဲ့ရှေ့ပြည်နယ်မှာလည်းအနည်းဆုံးဒီလူနာ10ဦးကုသပေးခဲ့ပြီးရန်ကုန်ရောချင်းမှာပါသေဆုံးရသူကအနည်းဆုံး3ဦးရှိသွားပြီလို့သိရတာကြောင့်စိုးရိမ်ရတဲ့အနေအထားဘယ်လိုရှိလဲဆရာကြီးဒီတော့မျိုးစားကျွန်တော်တို့ဒီဓာတ်ပြီးအပြောင်းလဲမှာဖြစ်လေဖြစ်တာရှိတယ်။သူကွေးရဲ့ဖြစ်တဲ့ influenza virus လို့ခေါ်တဲ့ဒီ virus ကြောင့်ဖြစ်တဲ့ seasonal flu လို့ခေါ်တဲ့ဒီရာသီအင်းဒီသူကွေးဆန္ဒရောဂါပဲဖြစ်ပါတယ်။ဒါမှမဟုတ်သူကရိုးရိုးဆန္ဒလာတဲ့ပုံပြီးတော့ကွာခြားတဲ့အချက်ကကျတော့ပြင်းထန်တဲ့အဆုတ်ရောင်ခြင်းကိုဖြစ်စေတဲ့သူကွေးရောဂါမျိုးစားဖြစ်ပါတယ်။အခုသမိုင်းအာဂဇာဝန်ကြီးဌာနနေပြီးတော့ထုတ်ပြန်တဲ့သတင်းတွေရဆိုလို့ရှိရင်အဲ့ဒီပြင်းထန်တဲ့အဆုတ်ကြောင့်တုတ်ကွေးရောဂါဖြစ်တဲ့အကြောင်းတို့က influenza type A H1N1 ဗိုင်းရပ်စ်ကြောင့်ဖြစ်တယ်လို့ထုတ်ပြန်ထားပါတယ်ဟုတ်ကဲ့ဆရာဒီ H1N1 အမျိုးအစားပေါ့နော်ပြင်းထန်တဲ့ဒီရာသီလိုက်ဖြစ်တဲ့တုတ်ကွေးရောဂါကအဓိကဘာကြောင့်ဖြစ်ရလဲဆရာအဓိကကတော့ respiratory tract အကူအညီပေါ့နော်ကျွန်တော်တို့နှာချီတဲ့ချောင်းဆိုးတွေအဲ့လိုရောဂါဖြစ်တဲ့လူရဲ့ကိုခန္ဓာထွက်တဲ့ဒီအထူးပဲတလိပ်အဲ့အနေပြီးတော့သစ်အဓိကကုသတာပါအောင်ရှုနေတဲ့အတွက်ကုသတာပါတော့ခုနဆိုတဲ့ရောဂါရှိတဲ့လူရဲ့ထွက်တဲ့ရေစိုက်ထားတဲ့လက်နဲ့ထိပ်ပြီးနေတဲ့အခါကျလို့ရှိရင်အဲ့မှာနှာခေါင်းကိုင်းဇက်ကိုင်းနေရာနဲ့ဆက်ပြီးတော့ဆုပ်နဲ့သစ်ဆူခံကြောင်းသစ်ဆင်ဝင်ရောက်ပြီးတော့ကုသပြန်မှနိုင်ပါဟုတ်ကဲ့ဆရာကောင်းဝယ်ဖို့အတွက်ဆိုရင်ဆရာကြီးဘယ်လိုအကောင်းဆုံးချက်ပေးလဲခုနကပြောတဲ့ရောဂါရှိတဲ့လူတွေကဆောင်းဆိုးနှာစီးသူတို့ထွက်တဲ့ဟာအလေးကနေပြီးကုလေတဲ့ကြောင့်လေတဲကနေတဆင်ကုဆက်နိုင်တာပေါ့သူလေတဲ့တဆင်ကုဆက်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့ဒီတုတ်ကွေးဖြစ်နေတဲ့လူကိုယ်ရံကသူ့စီကနေပြီးဆောင်းဆိုးမယ်နှာစီးမယ်ဆိုလို့ရှိရင်လက်ကင်ပေါ်ကလက်စုပ်ပေါ်ကအဲ့လိုမျိုးနေပုတ်ပြီးတဲ့အချိန်ဆောင်းဆိုးတဲ့နှာစီးတဲ့အလေးအချင်းကိုသူ့ဖို့တွေလိုရပါတယ်နောက်ပြီးပို့ပြီးတော့ကောင်းတာသူကသူမျိုးမကူးဆက်ဖို့အတွက်မတ်စ်လို့ခေါ်တဲ့နှာခေါင်းနဲ့ပြဿနာကိုအုပ်တဲ့နှာခေါင်းစည်းကိုဆက်စစ်ထားပြီးတော့ပို့ပြီးတော့ကောင်းမှတခြားကိုအပြန့်နိုင်တော့ဘူးနောက်တစ်ခုကကျတော့သူကနေပြီးတော့သူ့လက်နဲ့အုပ်ပြီးတော့ဆောင်းဆိုးနှာစည်းလုပ်မဲ့သူလို့ရှိရင်လက်မှာဒီပိုးပါတဲ့ဒီ body secretion တွေအစီအစဉ်သူကနေပြီးတော့ခုနကတကားလက်ကင်တို့ခြေကားတို့အဲ့လိုမျိုးကန့်ကြီးတယ်ဆိုလို့ရှိရင်အဲ့ဒီခံစားရတဲ့လက်ကင်တို့ခြေကားတို့လိုက်ကင်နေလူကလည်းပဲပြည့်နေအဲ့ဒီကုသချက်မှာနေပါတယ်။ဒါကြောင့်မလို့ခုနရောဂါရှိတဲ့လူကလည်းပဲဆောဆောနာရှိတဲ့အခါမှာဝင်းနဲ့အုပ်ပြီးတော့ဆောဆောနာရှိတဲ့လူအတွက်နောက်ပြီးတော့ဒီဒေရလူကြီးအခုသမခံတဲ့လူကြီးဟာဆိုလို့ရှိရင်လည်းပဲဒီလိုမတ်စတ်
ထားနိုင်တဲ့ပုံကောင်းတာပေါ့။နောက်ပြီးတော့လက်ကိုယ်တော့မကြခဏဆိုလို့ဒီကြိုပြီးတော့ဒီဥဒေလိုပါတယ်။တကူကြီးတမ်းမှာသက်ရှင်ကိုပြုဆက်ဥဒေလိုပါတယ်။ဥဒေချက်ကကျတော့အခုလိုအချိန်နေမှာတော့တူတူရှိနေတဲ့နေရာကိုစောင့်စားနိုင်တော့အကောင်းဆုံးပါပဲ။ဟုတ်ကဲ့ဆရာ။ဒီအခုလိုကောက်ွယ်တဲ့ကြားရရပဲပေါ့နော်။မတော်တဆချစ်လာခဲ့လို့ရှိရောဆရာ။ဒီကြိုတင်သိရှိနိုင်တဲ့ လက္ခဏာတွေဒီတခြားတုပ်ကူတွေနဲ့ကွဲတဲ့အနေအထားမျိုးရှိလာဆရာ။ဟုတ်ကဲ့ဆရာ။ဒီအခုလိုကောက်ွယ်တဲ့ကြားရရပဲပေါ့နော်။မတော်တဆချစ်လာခဲ့လို့ရှိရောဆရာ။ဒီကြိုတင်သိရှိနိုင်တဲ့လက္ခဏာတွေဒီတခြားတုပ်ကူတွေနဲ့လည်းပဲဟိုတူလာရှိတယ်။ခေတ်ကဆန်းလာလည်းရှိတယ်ပေါ့။ဆရာမှာမျိုးတုပ်ကူလိုပဲဖြားမယ်။နှာစီးမယ်။ချောင်းဆိုးမယ်။ပြီးတော့ခေါင်းကိုက်မယ်။ဒါတို့ကိုလုံ
Kana Museum, Michola Museum, Iona Museum. You know, that's where I put it, Laramu, set up. So, you know, I'm working in the kind of way, but the social panel. Not the publication of Parama, not the drain in it, option and resolution or the acute respiratory distress in the local. ပြင်းထန်အဆုံးရောဂါဖြစ်နိုင်တယ်ဒီတော့ကဟိုနောက်မိပါကြောင့်လေယောဂါဖြစ်ပြီးတဲ့ခါကြလေအတန်အနေဖြစ်ပြီးသိဆုံးနိုင်ပါတယ်ဟုတ်ကဲ့ဆရာအခုလိုဒီအသက်အန္တရာယ်ဆုံးရှုံးနိုင်တဲ့ဒီနောက်ဆက်တွဲယောဂါပြင်းထန်တဲ့အဆင့်ကြီးမရောက်ခင်မှာအမြန်ဒီစီရင်စေခံပြသမှာလို့လာပါဆရာနော်ဟုတ်ကဲ့ဗျာအဲ့တော့ခုနကမျိုးဖြစ်ပြီးဟိုအသုံးရလောက်ဒီရလောက်တည်းမှာဖျားမချဘူးဆိုလ
Okay. ဟုတ်ကဲ့အဲ့တော့ဒီပြဌာန်းတဲ့ ရန်ကြီးသွေးစရာမလိုပါဘူးနောက်ပြီးတော့ပထမတစ်ချက်ကအဝေးနက်ဆိုအဲ့လိုမျိုးစားပြီးဆိုလို့ရှိရင်ဖြစ်တယ်မလားဆိုပြီးတော့ပြည်သူသားရဲ့အချိန်ကြီးစိတ်ကူးဆောင်မှုခံနာရဲ့တော့မယ်ဆိုလို့ရှိရင်တော့အသက်အန္တရာယ်ဆုံးရှုံးမှုရန်ကြီးကာကွယ်နိုင်ပါတယ်ဟုတ်ကဲ့ခြေတင်ကြိုက်တင်ပါတယ်ဆရာကိုဝင်းမင်းစီစဉ်တင်ဆက်ပေးနေတဲ့ကျမကြီးကဏ္ဍကိုတောက်ကြနေမနေ့ပိုင်းမှာနောက်
ဒုက္ခံတွေကိုယင်းနှိမ့်ညွှန်နိုင်ခွင့်ပေးခဲ့တာကိုဖြတ်သိမ်းပြီးပြည်သူအကျိုးအတွက်တာဝန်သည့်ယင်းနှိမ့်ညွှန်နိုင်မှုဥပဒေကိုNLD အစိုးရပြဋ္ဌာန်းပုံအကြောင်းဦးအောင်ခင်တုံးတက်ရေးသားပြီးကိုညာဝင်းအောင်နဲ့အတူတင်ပြထားပါတယ်ရှင် ကောင်စားသူကြီးကောင်ဆောင်နဲ့NLD အစိုးရဖြစ်ပထမနှစ်မှာစီးပွားရေးတိုးတက်မှုဦးကြီးသွားတာကိုရီဖန်ပြောဆိုကြပါတယ်။NLD အစိုးရရဲ့ပထမနှစ်ဟာစီးပွားရေးတိုးတက်မှုအရှင်ယူတဲ့နှစ်ဖြစ်တယ်လို့စီမံကိန်းနဲ့ဘန်ဒါရဲ့ဝန်ကြီးဦးကျော်ဝင်းကဇွန်လ3ရက်နေ့ပြည်တော်မှာကျင်းပတဲ့ယင်းနှိမ့်ညွှန်နာမှုဖိုရမ်မှာပြောပါတယ်။NLD အစိုးရပထမနှစ်စီးပွားရေးအခြေအနေဟာလေးရင်သစဉ်ပြန်တ
ပြည်တွင်းပညာရှင်အချို့ဟာဘဝင်မကျနိုင်ပေဖြစ်နေပါသေး။အရင်တုန်းကတော့ခရိုနီအုပ်စုဆေးအုပ်စုနဲ့တရုတ်အကျိုးစီးပွားကူတာဦးစားပေးတာကြောင့်လောကခံရမြန်ပါတယ်။ဒါပေမဲ့ NLD ဆိုရဟာပြည်သူပြည်သားနဲ့နိုင်ငံရဲ့အကျိုးစီးပွားကိုအဓိကထားတာမို့လောကခံရတာကျေပြန့်ပြီး
ကျင်းရပါတယ်မနေ့ကပြတ်တန်းတဲ့ရင်းနှီးမြှုပ်နှံမှုဥပဒေဟာလွန်ခဲ့တဲ့အပီလကမှတက်ဝင်လှောက်ရှားလာပါတယ်ဒါကြောင့် ကမ္ဘာပံကားလေမြန်မာစီဝါရေးဟာတနှစ်ခုနှစ်ရာခိုင်နှုန်းနဲ့၃၀ဆက်တိုက်တိုးတက်ဖို့အလားအလာရှိကြောင်းလွန်ခဲ့တဲ့ဇန်နဝါရီလကခန့်မှန်းထားပါတယ်ဒါပေမဲ့မြန်မာထွက်ကိုအများဆုံးတင်ပို့တဲ့တရုတ်နဲ့ထိုင်းရဲ့စီဝါရေးအခြေအနေဟာမြန်မာအပေါ်အများကြီးအကျိုးသက်ရောက်မှုရှိနိုင်တယ်လို့တချို့ကသုံးသပ်ပါတယ်မြန်မာနိုင်ငံသားရင်းနှီးမြှုပ်နှံမှုရှိစေရာခိုင်နှုန်းဟာစွမ်းအင်ကဏ
ကျွန်တော်တို့ဒီအစိုးရသဘောပေါက်တဲ့အတွက်ကန္နာဇုံယင်းနှိမ့်မြှုပ်နှံရေးကိုကမ္ဘာပံအုပ်စုရဲ့အကူအညီနဲ့အကောင့်ထဲပေါ်နေပါတယ်။အရက်ပဲအဖွဲ့အစည်း NGO အဖွဲ့ပုဂ္ဂလိကကန္နာကမ္ဘာပံအုပ်စုနဲ့အစိုးရကိုယ်စားလှယ်တွေယင်းနှိမ့်မြှုပ်နှံမှုဥပဒေကိုဆွေးနွေးကြပါတယ်။ဥပဒေပြုဖို့ဒီလိုကြေကြေပြန့်ပြန့်တိုင်ပင်ဆွေးနွေးတဲ့အစဉ်အလာမရှိခဲ့ပါဘူး။ အပြည်သားကစပြီးအာဏာတပ်ဝင်တဲ့NLD ယင်းနှိမ့်မြှုပ်နှံမှုဥပဒေမှာတဘာဝနဲ့လူမှုပတ်ဝန်းကျင်ထိခိုက်မှုမရှိသေးတဲ့တာဝန်ယူယင်းနှိမ့်မြှုပ်နှံမှုလုပ်ငန်းတွေဖွံ့ဖြိုးတိုးတက်စေဖို့ရည်ရွယ်တယ်လို့ဆိုပါတယ်။ယင်းနှိမ့်မြှုပ်နှံသူကိုဥပဒေနဲ့အညီအကာအကွယ်ပေးမှုပြည်သူ့အတွက်အခွင့်အလမ်းတွေပေါ်ပေါက်လာစေမှုလူသားအရေးအမြစ်တိုးပွားလာစေမှုစွမ်းရည်မြင်မာတဲ့ထုတ်လုပ
ပညာရနေပေအသီးသီးဖွံ့ဖြိုးတိုးတက်မှုစတာတွေကိုရည်ရွယ်ချက်အဖြစ်ဖော်ပြပါတယ်။ဥပဒေတဲ့အညီလုံးမလုံးဆိုတာကတော့ရင်းနှီးမြှုပ်နှံမှုကော်မရှင်ကစုံစမ်းစစ်ဆေးရပါလိမ့်မယ်။ကိုရိုနီနဲ့ဆေးအုပ်စုရဲ့ကိုဂျိုးစီဝါကိုဒါဦးစားပေးရကပြည်သူလူထုအကျိုးစီးပွားကိုဦးစားပေးတဲ့စနစ်ကျင်းသုံးတာကိုဝိုင်းဝန်းကူညီဖို့နိုင်ငံသူနိုင်ငံသားမှတာဝန်ရှိပါတယ်။2016မြန်မာနိုင်ငံယင်
ยินดีมิวนันดูฮะจากท่านท่าเรือซีเมนอุบลเนี่ยอันนี้ไล่นาสองเย่ยูเนมกาดีเว่ตายนาลูมิวดูเย่ตลิทงนันเซนลายูยาจินเจมุโกลีซาไล่นายาเมลุพบกับท่าวาเร่ลูดมาอควินเย่กาเกวสองเซี่ยยินเน่ตบ้าว่าบ่าวงจินเทิงเดียกูเล่ยินดีมิวนันดูรู้เย่ตาวงวุฒิยาพิษตั้มมาท่าวาเร่ที่อุบลเอกูเอาเมียนซัวกางเทพบุญมาจินดีมิวนันมุก็มาเชื่อมาตาวงสีบาเร่ ปีนี้ปีบ้านลงหันชนีตุนี่เนี่ยคนยิ่งขันซานเนี่ยยิ่งสวยได้อุบลพิจามุยิ่งลูกครูนี่ดูดูอ่ะคนดูขันซานสิบีมีโอกาสสิบว่ากาวยามิวมาเล่าตัวบุรุษสิมังงี้เนี่ยบันไดวันจีผู้เจ้าเวงอาพิโสจ้าส่วนล่าเสียนี่ตัวมีมาไทยมาพบยาบาลเลยปีนี้ปีบ้านยิ่งมีมุดบัวลาอ่อนลูกเบบีพบกับกันนักดูดกับผู้เบลัยเดอุบลพิเดลูกับบ้านงาสวยได้ แต่เราอุบลมีผู้ช่วยเราเอ็นเอลดีสุยาญาตาผู้เรียนเนี่ยปกติการงานเราผู้ช่วยส่งยาเข็มรับผิดบาลเลยแต่จากตัวเองแม่ยินดีมีหน้ามือดูยินดีมีหน้ามือกงเสียงอ่ะที่เรียกว่าเยี่ยยุนเนี่ยเอ็นเอลดีสุยาเนี่ยญาตาเต็มผู้เรียนก็ลูกส่งยาเมลูไอซีเจพีวีสัญญาอุบลคอมเมชันเย่จำเป็นปกติดอกเตอร์เดนิเอลอากิเรกาพิอบาลเลย ยินดีมิวนามะตุยเอเจนซี่ไอโกคอมเมชันอาทิบุลูบาเร่เปรูกามาตุเอเจนซี่เรียกจ้ามาเกาบูลูพิโอรามาฮูเตอด้วยยาตาพ่อเรือกาวเงาสุซันปีตรีมปีอาพูลูอาปาเรกันยาลูกค้าเห็นยามมาเย่ตรงตาเชโกตันิงนุนิมันเนปไปมาเราจะอินาเซนไนมาเรเช่ ตัวราชินีเช่ยี่มานี่เงี้ยมาH1N1ยาดีเจ้ากุยจังเงาเจ้ากุยรู้ลูกกู้เสียยอกาวิจ้าลูกเดียวพี่อาราเราสิว่าเอลูกนั่นเองมาที่แกจำอยู่เรื่องนั้นเลยใช่ไหมล่ะที่ลูกกู้เสียยอกาอยู่เรื่องนั้นเลยค่ะยี่มานี่เงี้ยมากาวยนายเนี่ยสีมันเรื่องเราลาวชินีบาบิลายี่มานี่เงี้ยลูกจะมาอีสาวชาวมุสลิมมาบาริลูอันนี่บาดเลสรักกูฟิวเอเยสนี่นี่ยาตายาลีไลเซซ์มาสุนิกายาอุมาเช่ป่าวเวนสุนิลูเรียดูยี่นี่เนี่ยฟิวเอเยฟงนั่น
3899999ကိုခေါ်ယူပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုကြိုတင်ပေးပို့ထားနိုင်ပါတယ်။ကိုယ်တိုင်ပါဝင်နိုင်တဲ့သူတွေအနေနဲ့လည်းအီးမေးလ်နဲ့ဖြစ်ဖြစ် VOA@voanews.com ကိုကြိုတင်ပေးပို့ထားနိုင်တယ်လို့ VOA Facebook စာမျက်နှာမှာလည်းမှတ်ချက်တွေကြိုတင်ရေးသားပေးပို့ထားနိုင်ပါတယ်။ဒီနေ့ကတိုက်ရိုက်လေးလိုက်စီစဉ်ကကြိုဆိုပါရစေရှင်။ စနေညတိုက်ရိုက်လေးလိုက်မှာပါဝင်ဆွေးနွေးလို့ရင်အချိန်မီဆက်သွယ်ကြဖို့အထပ်မှန်ဖိတ်ခေါ်ပြရစီရှင်။အခုနောက်ဆုံးကြန်နေသေးတဲ့တိုင်းရင်းသတင်းလွှာကဏ္ဍကိုထုတ်လွှင့်ပေးပါရမယ်။ထိုင်းမြန်မာနယ်စပ်ဒေသကနေတိုင်းရင်းသားသတင်းတောက်တွေစုစည်းတင်ဆက်ပေးနေတာဖြစ်ပါရစီရှင်။ ပတ်စဉ်တင်ဆက်သွားမယ့်တိုင်းရင်းသတင်းလွှာကကြိုဆိုပါရစေ။မြန်မာနိုင်ငံတဝန်းတိုင်းရင်းသားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တိုင်းရင်းသားတွေရဲ့အတန်းတွေကိုထင်ဟပ်တင်ဆက်ထားတာဖြစ်ပါတယ်။မင်္ဂလာပါရှင်။ ကျမကအာမီပါ။ဗီအန်အန်ဝိုင်းတော်သားတွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလွှာမှာနားဆင်ရမှာတွေကတော့ရခိုင်အမျိုးသားပါတီ ANP ပါတီအတွင်းမတည်ငြိမ်မှုတွေဖြစ်ပေါ်နေပါတယ်။UWSA ဝါတပ်ဖွဲ့တက်မဟာ468အခြေစားရာကျိုင်းတုံမြို့နယ်မိုင်းပေါင်မြို့အရှေ့ဘက်မှာမြို့သစ်တိဆောက်ဖို့စီစဉ်ဆောင်ရွက်နေတဲ့ဆိုတာနဲ့ချင်းပြည်နယ်မတူပြည်မြို့နယ်မှာလူနာဆယ်ဦးထံကနေကူးစက်မြန်ရာသီတုတ်ကွေးလို့ခေါ်တဲ့ H1N1 ယောဂဖြစ်ပွားနေတဲ့အကြောင်းတွေကိုကြားကြရမှာပါရှင်။ကျမကနူပန်ပါ။သတင်းတွေကိုနဲ့ကွန်အိမ်နဲ့အတူတင်ဆက်ပေးသွားမှာပါ။ ရခိုင်ပြည်နယ်အတွင်း 2015 ရွေးကောက်ပွဲမှာကိုယ်စားလှယ်အများအပြားအရွေးခံခဲ့ရတဲ့ရခိုင်အမျိုးသားပါတီ ANP ဟာပါတီအတွင်းမတည်ငြိမ်မှုတွေဇက်တိုက်ဖြစ်ပေါ်နေပါတယ်။ ဒီလ14ရက်နေ့ကပြည်내လွှတ်တော်မှာကွယ်လွန်သွားတဲ့ရခိုင်ပြည်내လွှတ်တော်ဒုဥက္ကဋ္ဌဦးဖိုးမင်းနေရအစားထိုးရွေးချယ်ရေးမှာ ANP ပါတီကရွေးချယ်ထားတဲ့ပြည်내လွှတ်တော်ကိုယ်စားလှယ်ဦးအောင်ဝင်းနဲ့အပြိုင် ANP ပါတီကပြည်내လွှတ်တော်ကိုယ်စားလှယ်ဦးမြတ်တန်းကနေရှင်ပြိုင်ခဲ့ရမှာဦးမြတ်တန်းကိုရှုံးနိမ်ခဲ့ရပါတယ်။ အခုလိုပါတီဗဟိုကရွေးချယ်ထားတဲ့ကိုယ်စားလှယ်နဲ့အပြန်အရွေးခံခဲ့တဲ့ဦးမြတ်တန်းကိုပါတီစည်းကမ်းမလိုက်နာမှုနဲ့ပါတီကထုတ်ပယ်ခဲ့တယ်လို့ပြည်내လွှတ်တော်ကိုယ်စားလှယ်ဦးကျော်လွင်ကလည်းရခိုင်ပြည်내အစိုးရအဖွဲ့မှပါဝင်တဲ့အတွက်ပါတီကထုတ်ပယ်ထားပါတယ်။ အမ်းနဲ့ရန်ပြင်းမြို့နယ်ကိုစားပြုအမျိုးသားလွှတ်တော်ကိုယ်စားလှယ်ဒေါ်ထွန်းမေကလည်းသူမအနေနဲ့ပါတီမူဝါဒတွေအပေါ်မှာအမြင်မတူမှုတွေသဘောထားမတိုက်ဆိုင်မှုတွေရှိနေတဲ့အတွက်ဒီလ20ရက်နေ့ကရခိုင်အမျိုးသားပါတီကနှုတ်ထွက်ခဲ့ပါတယ်။အခုလိုရခိုင်ပါတီအတွင်းမှာညှဉ်းညွတ်မှုပြိုကွဲပြီးမတည်ငြိမ်မှုတွေကြောင့်လက်ရှိဖြစ်ပေါ်နေတဲ့ရခိုင်ပြည်နယ်အရေးကိုစားပြုဖြေရှင်းဖို့နဲ
ဒီနေ့ဝန်သက်ဖွဲ့တမဟာ၄၆၈အခြေစိုက်ရန်မိုင်းပေါင်းမြို့ရှိဘက်မှာမြို့သစ်တီစားဖို့ဝါအနာပါနေကနေစီစဉ်ဆောင်ရွက်နေပါတယ်မြို့ပြစီမံကိန်းဖြစ်အင်ချေ၃၀လုံးရှိကြာတော့ခန်းမြို့ရှိလာဟုရွာကိုပြောင်းရွှေ့ခိုင်းပြီးယွမ်နီးကလေယာဉ်မြေကွက်တွေလွယ်စက်မင်းတောင်ပါဝင်အနီးနားကယာမြေတွေကိုဝါအနာပါနေကရောချင်းမပြေးဘဲစူလန်လက်ဆန်းပိုင်းမှာစိမ့်ပိုက်ခဲ့တယ်လို့ဒေသခံဦးအ
ပြည်စည်းရေးနိုင်ဖို့မြို့ပြစီမံကိန်းကိုမြေကပေါင်း3000ခန့်သုံးပြီးလှုပ်ဆောင်ပေးသွားမယ်လို့ပြောပါတယ်။ဒီစီမံကိန်းကိုလာမယ့်နှစ်အတွင်းစတင်နေတိုင်ဖို့အတွက်ရည်ရွယ်လှုပ်ဆောင်နေပါတယ်။ထန်းမြန်မာနယ်စပ်ကကရင်နီအမှတ်1ဒုက္ခသည်စခန်းမှာပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကမီးလောင်မှုဖြစ်ပွားတဲ့နေအိမ်တချို့ကိုပြန်လည်တိစောက်ဖို့အခြေခံအဆောက်အဦပစ္စည်းဖြစ်တဲ့သက်ဝါးတ
ဒီနေ့ကျွန်တော်တို့ရွေးချယ်ရေးမှာအန်အန်ပီရဲ့တလားကြော်လောက်တဲ့အရာအချင်းတွေကိုပြောပါမယ်။အဲ့ဒီနီးလောင်သွားတဲ့အထဲမှာလူနေအိမ် 96ကျော်ပြောပါတယ်။အဲ့ဒီမီးလောင်သွားတဲ့အထဲမှာလူနေအိမ် 340ကျော်အုံးမဲ့အိမ်ပဲဖြစ်လာပြီးအဲ့ဒီမီးဘေးသင့်ပြည်သူတွေကနင်းဆက်ရဆွေမျိုးနေအိမ်တွေမှာတွားရောက်ခိုးလို့နေရပါတယ်။ဒုက္ခဒေသခံမှာလူဦးရေ 1,000 ကျော်မီးလောင်ကျွမ်းမှုရှိခဲ့ပါတယ်။အလန့်ကောင်ရွက်ဂရိတ်လက်ဖက်ရည်ဆိုင်ရှိမှာကားနီးရပ်ထားတဲ့ဆိုင်ငယ်တစ်စီးကနေရုပ်တရက်ပောက်ကွဲတာဖြစ်ပြီးကားပိုင်ရှင်ကိုဆီးကပ်ခဲ့ပြီးတော့ဆေးရုံရောက်မှာတေဆုံးသွားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။
Tesonduha, Lassan Awa, Piruse Porka, Pumulaka, and No Sansu Rupibi, Liga Tikata Yashika, Tiraka, Lugaro, Tamayata Rupidalo, Adisama Sugaro, Tanya Pinalo, Pomo Seyum, Pusayavare, Tichisna, Lucha Murukukin, and Delu, Tiraka Nigatunda Pioso Nibime, Tarakanguro, Poso Nashimashi Babu. Moon Party in a party, Pete Mo, Muta Party, Ne, Monte Talon, Sanya Democracy Party Ruha. Party attention, ja, twist be party bouncy, dread two bandwa mellow, party council make up your worry. The party a jar, twist on nine po, the party ma, gozle, don uzi, yuete, tabi, chajao, maja can ya bind drama, twist on twabo, shibare. A sap by an inne, jungji mu agent is saw yama chippy, party bouncy, dread, the sentient twaya mellow, party council make up your worry. When the party bounce ego, Jawin, Nina, paid at Padrine, Natal Kuneti, Joban Lage Jabi me, Matamia Kebabu. Party bounce yen at Patapi, Jack and Nina, paid at Pet Mapabe, Party Chinchin Jabrison, Sunway Chimchin, Joban Dwabu, Pilla, Kebare. အခုသတင်းတော်တွေကိုတင်ဆက်ပေးသွားမှာပါချင်းပြည်နယ်မတူပြည်မြို့နယ်ကလူနာဆယ်ဦးထံကနေကူးစက်မြန်ရာသီတုတ်ကွေးလို့ခေါ်တဲ့ ကျန်တယ်လိုက်ဖြစ်ပေါ်တဲ့ဖြစ်ရုပ်ဖြစ်စဉ်လို့ထင်ခဲ့ကြပါမယ်လေမသူဝီမျိုးစေယုံကြီးကိုသွားရဆေးကူကြတဲ့မသိငါပွဲလူနာဆယ်ဦးဟာကူးစက်မြန်ရာသီတုတ်ကွေးလို့ခေါ်တဲ့ H1N1 ရောအိရှာအန်1ဘူပီရဲဆိုပြီးတော့23ရက်နေ့ကကျောင်းပြန်လာတယ်အဲ့မှာစုစုပေါင်းဆယ်ရောက်ပေါ့နော်ဝင်လာထွက်တာပေါ်လာလာဖြူဆိုင်ရမယ်နေရာအနေနဲ့ကျွန်တော်ဆောင်ရွက်လိုက်တယ်ပေါ့နော်အသက်ချောင်းရွယ်မောင်တန်းနိုင်ကတော့ငါးရက်ခါဖြန်းလာပြီးနောက်မှာဆေးရုံကိုပို့ဆောင်ခဲ့ကြပြီမဲ့နိုင်ပိုင်းသွင်းမှာတည်ဆုံသွားခဲ့ပါတယ် ယောဂပိုးသူရှိရတဲ့လူနာဆယ်ဦးကတော့အချိန်လေးကောင်းမွန်ပြီးဆေးရုံကနေဆင်းသွားကြပြီလို့သိရပြီအခုလောလောဆယ်မှာတော့ယောဂဆင်းချုံနိုင်ပြီးစိုးရင်ဆရာမချင်းနေမရှိတော့ဘူးလို့မသူပြည်မြို့နယ်ကျမ်းမာရေးဦးစီးဌာနမှသောက်တာတလုံးကျုံလုံးကပြောပါတယ်ဒီလိုက်လာတဲ့စက်တရက်နဲ့မှာကျန်းကျန်းမာမှာအားလုံးဆေးရုံရှိနေတော့ရဟုတ်ကဲ့ပါအများတော့တစ်ချက်ပြန်ခိုးပြီးတော့ပြန်ပြလိုက်တာအားလုံးကျမ်းမာရေ
MCL Monamian Bilani Sayoma, Chang Midui Lanza, Tongju Nemugo, Mumbine Dita Kanriga, Monamian Yuma, Kangwa Sena, Jagge Jabare, D. Achenegoro, Mies Nangani, Kulu, Suzy, Ten Set Tabare. အခုကြားနေရတဲ့အတန်တွေကတော့မွန်ပြည်နယ်ကျမျိုးမြို့နယ်အတွင်းမှာကြောင်မီသွဲလန်စာတုံးပြီးလက်ပတ်နေတဲ့ MCM မော်လမြိုင်ပြည်လက်မြေဆက်ရုံကိုဒေတာခံတွေနဲ့တပါဝပအဝင်ကျင်ထိုင်တဲ့လှုပ်ရှားသူတွေအင်အားတုံးထောင်ခါကနေဇူလိုင်လ23ရက်နေ့ကမော်လမြိုင်မြို့ပေါ်မှာကောက်ွက်ဆန္ဒပြနေကြတာဖြစ်ပါတယ်။ကြောင်မီသွဲလန်စာဟာဒေတာခံပြည်သူလူထုတွေအတွက်ရေရှည်မှာစိုးကျခန်းစားရနိုင်တယ်လို့တပါဝပအ
General, the ball powder, the Jomi Duidi, Belube, two year technology, yeah, same thing, the Toby Mele, and the Yaro, Cinema, Kala Turane, Shirae, Nera, Mara, Dabequa, Melusan Rua, Yusa Yong Chiabono, Klingo Singo, Beninema, Yamamu, Yaga, and Ledaga, Siwaya, Magani, Siwa, the Mama, the Klingo, Senti, Lubina, Melusan Rumi Yogi. And the Pilami say Yongo, Jami Tuesa, Chalon San, and Lepa people, Data Kandri, Sajin, Kakwa Nere, Jamabe, say Yonga, Jami Tuetong Long San, Natasa Konakuni, April, the Yaneka Sabiro, Siwa Pit, Lepa Nibare, Jami Tuet Long San, Patapi, MCS, Yoni, Macro.
Nagaya Sanda the Botago Kulu Biovare. Sanapia Dureha, MCA Pilami say on Tishia, Piatan de Tatawaka, Copano, Guangan, Katongsi, Macro, Asashi, that Jay or Ponce or Kaka, Data can do two day pin, the power power in 10 days of Shaturi, Jamito Lansago, Sachin Kakwan de Jare, and then Data can relay, Pupa, Bowen Kemare, Jamito Napatapi, let's hear. So Yanine, Lutu Yatango, Natan Tidello, Yemione, and Denji Alunge, Minima Uga, Kulu Biovare. Ludu, Yaka Kinhatara, Soya Pedabet, Ludu Yatanu, Natan Biva, Ludu Yas and Nat Botaru, Lelio Biva, Lutan Sujimare, Comni Beko, Let Tomato, Malola, the Musa Yong Yu, Labido Masoka Nebono, Tomato, Eight and Tamil, our Tashini, Time to Biva, with Matu. Sanapia Duri had Molome Mio, Kanalane, Alelan the Shama, Sajin Kakwa Keja. ကိုစက်ဗီဒရင်ချင်းချုပ်ကိုနားဆင်ကြရမှာပါရှင်။ရခိုင်ပြည်နယ်အတွင်း2005အရွေးကောက်ပွဲမှာကိုယ်စားလှယ်အများအပြားအရွေးခံခဲ့ရတဲ့ရခိုင်အမျိုးသားပါတီ ANP ဟာပါတီအတွင်းမတည်ငြိမ်မှုတွေဖြစ်ပေါ်နေပါတယ်။ရှမ်းပြည်အရှိပိုင်းတိုင်းတုံမြို့အရှိမြောက်ဘက် ဒါရရှိလေခုနားဆင်ကြရတာကတော့ဘီအန်အိုင်ဝိုင်းတို့သားတွေကနေပြသတင်ဆက်သွားမယ်တိုင်းရင်းသတင်းပါပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆုံတွေ့ရအောင်ပါရှင်။ကျွန်မကအန်ရ။တိုင်းရင်းသတင်းလာကိုနားဆင်ကြရတာဖြစ်ပါတယ်ရှင်။အခုကြာသာပတင်းညထိတ်တန့်ရောက်နေတဲ့မြန်မာနဲ့နိုင်ငံတကာသတင်းအချင်းချုပ်ကိုမတ်တင်ကြီးထိုက်ကကြီးညာပေးပါအောင်မယ်ရှင်။ ချဗရမ်ရဲ့ဂျက်စတာလမ်းမှာရှိတဲ့အဆောက်အုံတစ်ခုကိုအစ္စလာမ်ဗလီဆိုပြီးတော့လူအုပ်နဲ့အခုညပိုင်းမှာပဲဖျက်ဆီးပစ်လိုက်တယ်လို့သတင်းရပါတယ်။အဲ့ဒီအခင်းဖြစ်ပွားနေချိန်မှာကိုရန်ရှိနေတဲ့တိုင်းဒေသကြီးလွတ်တော်အမအူအေးခိုင်ကတော့စူပူမှုဖြစ်မှာဆိုလို့တာဝန်ရှိသူတွေညှိနှိုင်းပြီးဖျက်ပစ်လိုက်တာလို့အခုလို့ပြောပါတယ်။ဒီဘလီရိုးရောတောင်းပြလို့ဖြစ်တယ်ဒီမှာဘုရားကျ
ဒီမှာစုဘုံကြောင့်မှုရှိတာနဲ့စစ်မှာစုရင်းနေတယ်ကျွန်တော်တို့အားလုံးဆက်ပြရအောင်နော်အားလုံးတန်ပြန်ပြီးအဆောက်အဦဟာပလီလို့ဆိုပေမဲ့လည်းတကယ်တမ်းကျတော့ခိုင်ခိုင်မာမာတက်တည်ပြစီရတော့မရှိပါဘူးစီပင်ရဲ့ခွင့်ပြုချက်မရှိဘဲစောက်ထားတဲ့အတွက်ဥပဒေနဲ့မညီဘူးလို့တော့တာဝန်ရှိသူတွေကပြောပါတယ်ချက်ပရောင်းမြို့မှာအစ္စလာမ်ပလီဆိုပြီးတခါမှမရှိခဲ့ဘူးပါဘူးဟိုကာလတွေထုံးကတော့ပလီ
Mulaga, Mulaga, Indian Indonesia Mazuki Tarusamango Gula Tamaga look when you come see Okataka Sato Kata Chibari. Mr. Tarusamangaro Gula Tamaga Yam Yakuria look when you say ya. A two goes a lap yet down when you get to Chibarish. Talabrini Yavai, take Danyan with him, Yaman and Nangataka, the Jinjago, Matinki, Tight Jinja Pitarava, Tinya season Tolo Yimuga, Matt Ethan's in Chibi, a Tampa engineer got a pointers on your Chibarish. A good Tolan bigger season to go view in Yamavai season internet Samyana, Burmese.voanews.com, Malay Nasa and Najavare, Minapan Tajani Minapai season to go, Line to meet up, Tons and Nid Liz and Nid Liza Guru and Itaya Panyu Nasa and Namare, we will go Nasa in Kajare to Jesu to Timare. ตอนนี้เนี่ยก็ญาติพี่น้องที่ดูที่ตาอารมณ์ชวนลั่นชั้นนี้จะมาสิเช่นจะมาความอยู่ว่า This program has come to you from the Voice of America, Washington.